လုံးမင်္ဂလာပါဒီဗီဒီယိုလေးမှာတော့ကျွန်တော်တို့ရဲ့ဓာတ်ပုံတွေပြင်တဲ့အခါမှာအရင်အသုံးပြုလို့ကောင်းတဲ့ software လေးတစ်ခုကိုဒီဗီဒီယိုမှာကြောင်းပြပေးချင်ပါတယ်။ဒါဒီ software လေးကတော့လက်ရှိအသုံးပြုနေတဲ့ကျောင်းရဲ့မိတ်ဆွေတွေလည်းရှိပါလိမ့်မယ်။ဒါတစ်ခါမှအသုံးမပြုရသေးတဲ့ကျောင်းရဲ့မိတ်ဆွေတွေအတွက်ကိုဒီဗီဒီယိုလေးကကျွန်တော်မျှဝေခြင်းဖြစ်ပါတယ်။ဒီ software လေးကကျွန်တော်တို့ဒီဓာတ်ပုံပြင်တဲ့အခါမှာတော်တော်လေးကိုအသုံးပြုလို့ကောင်းပါတယ်။ software လေးရဲ့နာမည်ကတော့ Cyberlink Maker Writer ဖြစ်ပါတယ်။ Okay ပထမအဦးဆုံးအနေနဲ့ကျွန်တော်တို့ဒီ software လေးထည့်သွင်းတဲ့နည်းလမ်းလေးကိုကျွန်တော်မျှဝေခြင်းပါတယ်install mount တဲ့နည်းလေးပေါ့နော် okay ဒီဟာလေးဖြစ်ပါတယ်နော်ဒါလေးကိုကျွန်တော်ရဲ့ကွန်ပျူတာထဲမှာကိုထည့်သွင်းมาဖြစ်ပါတယ် okay ပထမအဦးဆုံးကျွန်တော်ဒီ software တွေ install mount တဲ့အခါမှာ window binary တွေကိုကျွန်တော်ပိတ်ထားဖို့လိုပါတယ်နော် binary ပိတ်ပြီးမှကျွန်တော်ရဲ့ဒီ software တွေကို install mount တာပို့ပြီးတော့အဆင်ပြေပါတယ်ကျွန်တော်ကတော့ okay ဒီထဲဝင်မယ်ဒီရောက်မှာရှိနေတဲ့ manage screen ထဲကိုဝင်ပြီးတော့ offline မယ်ကျွန်တော် okay เนาะ okay ဒါဆိုရင်ရတော့ပါပြီเนาะဒါဆိုရင်ကျွန်တော်ရဲ့ဒီ raw file လေးကိုကျွန်တော်က right click နှိပ်ပြီးတော့လဲ extract here နဲ့ကျွန်တော်ဖြီးလို့ရပါတယ်เนาะ okay ဒါဆိုရင်ကျွန်တော်ရဲ့ folder လေးတစ်ခုရလာပါလိမ့်မယ် okay folder လေးရလာပြီဆိုရင်ဒီ folder လေးကိုကျွန်တော်က double click လေးနဲ့ဖွင့်လိုက်ပါမယ်ဖွင့်လိုက်ပြီဆိုရင်ဒီအပေါ်မှာရှိနေတဲ့ maker writer ဆိုတဲ့ folder လေးကိုဆက်ပြီးဖွင့်မယ် okay ဒီထဲမှာကျွန်တော်တို့ထည့်သွင်းမယ် software လေးကရှိပါလိမ့်မယ်เนาะဒီထဲမှာကျွန်တော်ဒီ setup file လေးရှိပါလိမ့်မယ် okay ဒီ file လေးကိုကျွန်တော်ထည့်ရမှာဖြစ်ပါတယ်เนาะဒီမှာဆိုရင် application ပေါ့เนาะသူ့ကိုကျွန်တော်က double click နဲ့ run လိုက်မယ် okay yes ပေးလိုက်မယ်ตู่โอเคไปไล่ไปมั้ยเนาะทีนี้มาจองว่า language change เสียไม่รู้ป่าวเนาะโอเคทีมามาเนาะだส่วนตู่โจงว่าทีมา yes ไปมั้ยโอเคตู่โน้ตโกถัดตัวมั้ยโอเคทีมาส่วนCyberlink Maker Writer ပေါ့နော် Okay သူ့ကိုကျွန်တော် Next ကိုဆက်သွားမယ် Okay ဒီမှာဆိုရင်သူရောက်လာပါပြီနော် Software လေးရဲ့ဒီပုံစံလေးပါနော်Okay သူ့ကိုကျွန်တော်ကဒီမှာ finish ကိုနှိပ်လိုက်မယ်ဒါဆိုရသွားပြီเนาะဒါပေမဲ့ကျွန်တော်ကဒီ software လေးထဲမှာလည်း तू key ပါတယ်ပေါ့เนาะဒီ key လေးကိုကျွန်တော်ထည့်လိုက်မှအသုံးပြုလို့အဆင်ပြေမှာဖြစ်ပါတယ် Okay ဒီရောက်မှာရှိနေတဲ့ကျွန်တော်ဒါပတ်ပေါ့ key လေးပေါ့เนาะဒီ key လေးကိုကျွန်တော်က double click နဲ့ကျွန်တော် run လိုက်မယ်သူ့ကို yes ပေးလိုက်ပါမယ်เนาะ Okay ဒီမှာကျွန်တော်က yes ပဲပေးလိုက်မယ်ဒီမှာကြာမှာ okay ထပ်ပေးလိုက်မယ်ဒါဆိုကျွန်တော်ရသွားပြီเนาะဘာမှမလိုတော့ဘူးโอเคตู้โจ๋อะต้องปุ๊ดเนี่ยนีลันนี่ก็ซัดพี่ตั้วจ๋ามั้ยโอเคดีปုံนั้นเลยป่ะเนาะโอเคดีเนี่ยมาจ๋าอู้เนี่ยดีอินพอร์ตโฟโต้ป่ะเนาะจ๋าอู้เปลี่ยนแม้ฎับปုံโหจ๋าอู้ตั้วอยู่มั้ยไอ้တော့อินพอร์ตโฟโต้ဆိုတဲ့កောင်းនេះကိုတစ်ချက်คลิกလိုက်มั้ยဒါမိတ်ဆွေတို့ကတော့ကိုယ်เปลี่ยนแม้ปုံอ่ะเบเนียตั้งထားလဲဆိုတာဟုတ်တော့ไล่ชาป่ะเนาะโอเคကျွန်တော်ก็တော့ဒီပုံလေးကိုကျွန်တော်ပြင်ကြည့်မယ်။ Okay ဒီမှာကိုကျွန်တော်ကသူ့ရဲ့မူရင်းပုံနဲ့ကျွန်တော်ပြင်တဲ့ပုံကိုရှင်းပြီးကြည့်ကျင်တယ်ဆိုရင်ကျွန်တော်ဒီမှာရှိနေတဲ့ဒီကောင်လေးကိုကျွန်တော်နှိပ်လိုက်ပါနော်။ဒါဆိုကျွန်တော်ဒီဘက်ကကျတော့ကျွန်တော်ပြင်မဲ့ပုံလေးပါနော်။ဒီဘက်မှာကျွန်တော်အများကြီးကျွန်တော်အသုံးပြုလို့ရပါတယ်နော်။ဒီမှာဆိုရင် face ရှိမယ်ပေါ့နော်။ဒီမှာဆိုရင်မျက်စိရှိမယ်။နောက်ဒီမှာဆိုနှာခမ်းတွေဟဲရတွေပေါ့နော်။ကျွန်တော်ဒီသဘင်တွေအားလုံးကိုကျွန်တော်ကပြင်လို့ရမှာဖြစ်ပါတယ်နော်။ဒါအကယ်၍ကျွန်တော်ကဒါဒီ skin mask ကိုကျွန်တော်ကအနေချင်း skin mask edit လောက်ရမယ်ဆိုရင်လည်းဒါ skin ပေါ့နော်ဒါ foundation ဆိုရင်လည်းကျွန်တော်လိုက်ပြီးတော့ဒါကိုယ်ကြိုက်နှစ်သက်တဲ့ကိုယ့်ရဲ့ပုံပေါ်မှာမူတည်ပြီးတော့ရွေးချယ်ပြီးလိုက်ထည့်ပေးပါနော်အကယ်၍ကိုယ်ထည့်လိုက်တဲ့ဟာမှားသွားလို့မလိုချင်ဘူးဆိုရင်ဒီဘက်မှာရှိနေဒီဟာလေးနှိပ်ပြီးဖြတ်လိုက်ပါနော်ဒါကြကျွန်တော်က face ပေါ့နော်ကျွန်တော်ဒီမျက်နှာကို
ပြင်တာဖြစ်ပါတယ်ဒီရောက်ကကျွန်တော်တော်ဦးရဲ့ဒီမျက်လုံးပေါ့နော်ဒီမှာဆိုရင်လည်းအများကြီးရှိပါတယ်သူ့ရဲ့ဒီကာလာတွေပေါ့နော်โอเคအဒီဘက်ကိုကြည့်တာပေါ့နော်ဒီဘက်မှာဆိုရင်ဒါသူ့ရဲ့တို့ချော်ကျွန်တော်ဒီမှာလိုက်ပြီးတော့အသုံးပြုလို့ရပါတယ်နော်အကြည့်ကြည့်ပါကဲပြမလို့ခြင်းဘူးဆိုရင်ကျွန်တော်ကသူ့ကိုပြန်ဖြတ်လိုက်မယ်เนาะအများကြီးလှုပ်လို့ရပါတယ်เนาะဒီထဲမှာဆိုအများကြီးရှိတယ်မိတ်ဆွေတို့ကတော့ကိုပြင်တဲ့ပုံပေါ်မှာမူတည်ပြီးတော့ဒီထဲမှာရွေးချယ်ပြီးတော့စန့်ကြည့်ပါเนาะအဲအသုံးပြုကြည့်ပါโอเคဒါကတော့ကျွန်တော်ကျွန်တော်ရဲ့နှာခမ်းပေါ့เนาะသူ့ကိုကာလာတင်ကြည့်မယ်โอเคเนาะဒါကိုကြိုက်နှစ်သက်တဲ့ကာလာကိုလိုက်တင်ကြည့်မယ်သူ့ကိုလည်းကျွန်တော်ကအတို့အလျှော်ကိုဒီနေရာမှာလှုပ်ပါမယ်เนาะဒီမှာဆိုရင်ဒီရောက်မှလည်းရှိပါရဲ့เนาะဒါမိတ်ဆွေတို့ကိုအဆင်ပြေလို့လိုက်ပြီးစန့်ကြည့်ပါဒီရောက်မှဆိုရင် smile ပေါ့เนาะကျွန်တော် okay ပြုံးမယ်ပေါ့เนาะသူကကြတော့ဒါကိုအဆင်ပြေတယ်လို့ဒီရောက်ကကြတော့သပင်ပေါ့เนาะဒါသပင်ကာလာဒီမှာဆိုရင်လည်းကိုကြိုက်နှစ်သက်တဲ့ကာလာကိုရွေးထည့်လို့ရပါတယ်โอเคဒီကာလာမှာဆိုရင်လည်းကျွန်တော်ကဒီမှာလိုက်ပြီးသူ့ရဲ့အတိုးလျှော်ကိုလိုက်ချိန်လို့ရပါတယ်เนาะအလျှော်မယ်ဆိုရင်ရတယ်တိုးမယ်ဆိုရင်ရတယ်ပေါ့เนาะဒါအကယ်၍မလိုချင်ဘူးဆိုရင်တော့ဒါလေးနှိပ်ပြီးကျွန်တော်ဖြတ်လိုက်ရုံပဲပေါ့เนาะโอเคဒါဒီဆိုဝဲလေးကကျွန်တော်ဒီလက်ရှိအသုံးပြုနေတဲ့မိတ်ဆွေတွေလည်းရှိပါလိမ့်မယ်เนาะဒါတစ်ခါမှအသုံးမပြုရသေးတဲ့မိတ်ဆွေတွေအနေနဲ့လည်းကိုဓာတ်ပုံပြင်တဲ့အခါမှာအသုံးပြုကြည့်ပါနော်တော်တော်လေးအသုံးပြုလို့ကောင်းတဲ့ဆော့ဝဲလေးပါနော်โอเคသူ့ကိုကျွန်တော်ကကိုကြိုက်နှစ်သက်တယ်လို့ပြင်ပြီးသွားပြီဆိုရင်ကျွန်တော်စိတ်မယ်ဆိုရင်ဒီအောက်မှာရှိနေတဲ့ CM နဲ့ကျွန်တော်စိတ်လို့ရပါနော်နောက်ထပ်ပုံတစ်ပုံကိုကျွန်တော်ထပ်ပြီးအစ်စ်လို့ခြင်းလဲဆိုရင်တော့ file နဲ့ကနေဒီမှာ open ကိုခေါ်ပြီးတော့သွားလို့ရပါနော်ကျွန်တော်ကတော့လောလောကူကူဒီမှာကျွန်တော်စိတ်လိုက်ပါမယ်နော်โอเคဒါဆိုပြီးတော့ပါရနော်သူ့ကိုကျွန်တော်သွားကြည့်မယ်โอเคဒီပုံလေးကကျွန်တော်ပြင်ထားတဲ့ပုံမှာဒီပုံကကျသူ့ရဲ့မူရင်းပုံပေါ့နော်ဒီပုံကကျတော့ကျွန်တော်ပြင်လိုက်တဲ့ပုံမှာโอเคဒါတော့ဒီမိတ်ဆွေတို့ကကိုကြိုက်နှစ်သက်တဲ့ပုံကိုဒီထဲမှာရွေးချယ်ပြီးတော့ပြင်လို့ရပါတယ်เนาะဒီထဲမှာဆိုရင်အများကြီးပါပါတယ်เนาะဒါလေးဆိုရင်ဒီမှာဆိုရင်ကျွန်တော်စကင်ပိုင်းဆိုရင်လည်းစကင်ပေါ့เนาะဒါအားလုံးပါပါတယ်เนาะဒီမှာဖောင်ဒေးရှင်းဆိုရင်လည်းသူ့ရဲ့ဒီအသားကြီးဒီမှာအားလုံးလိုက်ပြီးတော့ချိန်လို့ရပါတယ်เนาะโอเคအဲ့တော့ဒါတစ်ခါမှအတော့မပြူရသေးတဲ့ကျွန်တော်ရဲ့မိတ်ဆွေတွေလည်းဒါအဆင်ပြေလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အားလုံးလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျောင်းရဲ့ဗီဒီယိုလေးတွေကိုဒါကြိုက်နှစ်သက်တဲ့ဆိုရင်တော့ဗီဒီယိုလေးရဲ့အောက်နောက်မှာရှိနေတဲ့အနီးရောက် subscribe နဲ့ဘေးနားမှာပေါ်လာမဲ့ခေါင်းလောင်းလေးကိုမှတ်နေရသေးဘူးဆိုရင်တော့တစ်ချက်စီလောက်နှိပ်ထားပေးခဲ့ဖို့တောင်းဆိုပါရစေခင်ဗျာဆက်လက်ပြီးတော့လည်းကျွန်တော်ရဲ့ဗီဒီယိုလေးတွေကိုအားပေးကြပါအောင်လို့ကျွန်တော်တောင်းဆိုရင်းနဲ့မိတ်ဆွေတွေအားလုံးကိုတယောက်ချင်းစီကိုကျွန်တော်ကျေးဇူးများကြီးတင်ပါတယ်အားလုံးကိုစိတ်နှပြကျမ်းမာကြပါစေခင်ဗျာ